แต่แต่หัวบอลเนาะตัวงี้เนี่ยอ่ะมวยใส่อ่ะมวยใส่ตัวเมียยายได้ตัวงูงูแล้วชัดเจนตัวแม่ใหญ่มาตบชัดเจนงูแล้วใส่แม่ตัวจีบีตัวน่าล่ะไอ้จีก็ไอ้ตีนงูแล้วขันตัวก้าวลงจิตาตูก็โหบอลเงยๆดิตรงอ่ะเลยตัวไอ้หลูตูเนี่ยเนี่ยไม่ตูญาม้าลุเนี่ยไม่ตูบอลเนาะตัวไอ้หลูลงနိုင်เลยตะเกเรเซมอเลยยောက်ไว้ใครโหตู้เนี่ยปฐมาสงเปลี่ยนมั้ยสอกูก็รอบอลเนาะตัวโหก้าวไหวไปเนเน่รอหลูดิเยมาแต่แม้ตูดิกูอยากฉ่อแล้วมาบัญญาซู้ใหญ่แต่แม้ตูกาวซ้องลุกแค่เลยโหอัปยะอ่ะแหละตันเลยบอลมิงลาบามาเออเต้นี่เนี่ยไม่เสร็จพี่บ่าวถ้าละญาม่าเนี่ยเอ่อมองน้ำ4รอบสิอ่ะอำอาจีซ้องแมชวิสินบูลุขอไปရှင်ญาม่าเนี่ยสุดอัต9นิดกว่าไปရှင်โอเคครับญาม่าเนี่ยยกเล่เลยดูเนาะโอเคป่ะเออถ้าเต้บ่เนาะอุปเปียนมาสมมุติเราอยากแก่เลยสรุปอำเตียวอนิเนี่ยปีติพี่ก็တော့บลูမျိုးတွေปั่นโมได้อ่ะเลยปีติก็တော့ยังဖြစ်တယ်ပေါ့เนาะကိုညီမလေးဒီလိုမျိုးစုရဲရတယ်ပထမဆုံးပြိုင်ပွဲမှာနေ तू อ่ะလုံနိုင်ခဲ့ပေါ့เนาะအဲ့တော့ပီတိကတော့ยังဖြစ်တယ်စပိုးတင်းအနေနဲ့ကတော့ तू อ่ะငယ်သေးတော့လေ तू စိတ်သက်ကောအကုန်လုံးပေါ့เนาะအဲ့လိုမျိုးပေးရတယ်ပေါ့ तू อ่ะငယ်သေးတော့ဟိုဘယ်လိုလဲဆိုတော့တခုခုဆိုပြန်လာလို့ရှင်တော့ကလေးဆိုတော့နည်းနည်းလေးပေါ့เนาะပင်မန်းနေပြီးလို့ရှိအဲ့လိုမျိုးပေါ့ तू စိတ်သက်ကြရလေးရောရှိရပေါ့မပြိုင်ရှင်တော့ဘူးကိုရီးယားတော့ဟေးလောက်ရမယ်လမ်းကြောင်းတခုကိုအလုပ်တခုလုပ်ပြီးဆိုလို့ရှိပြီးပြန်အောင်လောက်ရမယ်အဲ့လိုမျိုးလေးတော့ပြောရတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့ဒီတံခွေးလေးကိုစပြီးတော့ဝင်ကျက်တဲ့အကြောင်းလေးရအောင်ဒီအိမ်ကမိသားစုအနေနဲ့ဘယ်လိုမျိုးလေးထောက်ပံ့မှုလေးရှိလဲဘယ်လိုမျိုးလေးမြင်မိလဲဟုတ်သူကတကူးကူးလုံးမယ်ဆိုလို့ရှိရင်တော့အမေတွေမိသားစုတွေအကုန်လုံးသူတိုင်မင်းတယ်ဒီဟာလေးသူသွားပြိုင်မယ်ဆိုရှင်သူပြိုင်မယ်ဖူးရဲအဲ့လိုမျိုးလုတ်တင်လားသူအဲ့လိုမျိုးမြင်ပြိုင်ကိုကဝါသနာလဲပါတယ်သူကဖြစ်နေဖြစ်နိုင်နေဆိုလေပြိုင်အကုန်လုံးပေါ့နော်အမရောက်ကုန်စပိုးတင်းပေးမယ်လို့လိုလားရှိရင်ပြောအဲ့လိုမျိုးတွေပေးဖြစ်တယ်ရှင်ဟုတ်ဟုတ်ကဲ့ပါရှင်အဲ့တော့မိသားစုအကြောင်းလေးလည်းမိတ်ဆက်ပြီးပါအောင်မောင်မဘယ်နှယောက်ရှိလဲโอเคอ๋อညီမတို့မိသားစုကတော့600ပေါ့เนาะဖဖေရဲ့မိမိရဲ့အဲမောင်နှမကတော့4ယောက်ညီမကတော့အကြီးဆုံးညီမတို့မှာညီမလေးတယောက်ရှိတယ်ပြီးတက်တက်တက်ပြီးမောင်လေးကတော့ငယ်ဆုံးဟုတ်ဩော်ဒါတက်တက်ရတာတတိယပေါ့တတိယဟုတ်ပါအဲ့တော့ညီမရင်းနေပေါ့เนาะငငယ်တော့ကတဲရဲ့အပြုတ်မှုလေးအလေးချင်းလေးတွေဘယ်လိုမျိုးလေးတွေရှိလဲဒါအမတရားမနေတာပို့ပြီးတော့တိတ်မှာပေါ့ဟုတ်တက်တက်ကဟုတ်တက်တက်ကဟောပေါ့เนาะသူကငငယ်လေးအမွှေးဆိုင်အမွေစင်ကနည်းနည်းလေးဆိုးတယ်အဲသူကတခုခုဆိုလို့ရှိရင်ညီမရဲ့အဲ့လိုမျိုးညီမရဲ့ညီမရဲ့အကောလို့တိုင်မင်ပြီးသားအဲဒီလိုလုပ်မယ်ဒီလိုအဲ့လိုမျိုးမုတ်တွေဆိုခိုးစားကြမယ်ဟိုကမဟုတ်တာအဖေတို့မေတို့တိုင်နှိုင်းပစ္စည်းဆိုခိုးကင်နဲ့ခိုးဆော့ရယ်ပေါ့နော်တိုင်မင်ပြီးဒါပေမဲ့ပြန်လာရင်သူအရင်ဆုံးဦးအောင်ဖေမေကိုတိုင်တယ်ပူပူလို့လုပ်တယ်မမငုကလို့လုပ်တယ်အဲ့လိုမျိုးသူမီးမပါဘူးဆိုတော့အဲ့လိုမျိုးသူကလှမ်းချတာအဲ့လိုငယ်တဲ့အမွေသူကအဲ့လိုမျိုးအညောင်းအဲ့လိုလေးတော့ရှိရမှာဟုတ်ကဲ့ပါရှင်သူကအလူပညာနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးထူးခြားမှုလေးရှိလဲငယ်တော့ဟုတ်သူချာငငယ်လေးတဲ့ကတော့ဖြစ်မှာလို့ဘာလို့လဲဆိုတော့အဲတော့မှန်ရှိမှာလို့မျိုးတရှင်းဆိုတဲ့ငငယ်လေးတရှင်းဆိုတဲ့ပြီးကတော့သူ့ရဲ့ပေါ့ favorite ပေါ့အဲပေါ့သူ့ရဲ့အမြဲတမ်းသူကတရှင်းဖွင့်ပြီးသူကနေရပဲအဲ့လိုမျိုးပြီးတရုပ်ဆောင်နဲ့အဲ့လိုမျိုးရှောက်ပြီးတော့သူခုခုဆိုတော့သူကြိုက်တဲ့လဝင်ခန်းနေပါလေဆိုရင်တော့အဲ့လိုမျိုးကြည့်ပြီးတော့မှတ်ထားပြောအဲအဲ့လိုမျိုးလိုက်ပြောလို့ရှိလို့ရှိရင်ငိုရောင်မျက်ရည်တော့ချာမရခဲ့လိုက်တယ်အမေကရိုက်လိုက်လို့သူကငိုရယ်ငိုရယ်ချက်ချင်းသူကမျက်ရည်မတော့ဘူးချက်ချင်းငိုလက်ဆိုင်အမှန်သွားကြည့်ပြီသူကနာလားအဲ့လိုကြည့်တော့အဲ့တင်းနေငိုရယ်ခံသူကကောက်လို့ပြတာတော့အဲ့လိုမျိုးလေမေမေကဘယ်လိုဖြစ်သွားလဲမေမေကရိုက်နေတဲ့နာဟဲ့လှုပ်ပြီးဆိုပြီးအဲ့လိုမျိုးပဲပေါ့အနောက်ကပဲလမ်းကြီးရယ်သူမနိုင်ကြဘူးအဲ့တော့အမေရိုက်ရတဲ့ငယ်တော့အဖြစ်ပြက်လေးဆိုရင်ရောလို့ဖာသားအဖြစ်ပြက်တစ်ခုခုဆိုရင်ဘာရှိမလဲရှင်မမရရတော့အများကြီးပဲဒါပေမဲ့ဟိုပေါ့နော်ဟိုတက်တက်နဲ့ညီမနဲ့ကြောက်တော့ပေါ့နော်ဟို9နှစ်กว่าညီမတို့ကတော့အထက်တန်းဆိုပြီးတော့မူလာတန်းလေးဆိုတော့လေအဲ့လိုပေါ့သူကအရန်ထမိန်လိုက်ဝစ်ချင်တာပြီးရင်ခဲနဲ့ရေးရင်တော့ဘောပင်လိုက်ရေးချင်တာတခါတော့သူကထမိန်ဝစ်မန်းထမိန်ဝစ်မယ်တဲ့ဆိုတော့သူငယ်တန်းလောက်ပဲရှိသေးတယ်အဲ့လိုထမိန်ကြီးចောင်းယူဝစ်လာပြီးတော့အပထမကြီးကားလန်ကူတာအလေလဲကြတဲ့ကြောင့်ထမင်းရကျွတ်ပြီးတော့ပထမကြီးတော့လွတ်တော့ပါကားပေါ်ရရောက်လို့ရအာလိုက်ကပါလဲသူကလည်းအောက်ကနေပြီးတော့ဟိုအတွင်းကန်လေးနဲ့အတွင်းကန်လေးရငငယ်တော့သူကရိုးရိုးဝေးဖို့မိုက်ပါပန်းစီအောင်တောက်တောက်လို့အဝါရောင်လို့ပြီးတော့နေရပါလာလေအမီပါလာလေလို့လေဟုတ်တာအာကားလန်မမတော့အာအဖြစ်ပြက်ကအရန်ကြီးရပါတော့အာထမင်းနဲ့ညီမတို့ကလိုက်ကပါလဲထမင်းလေးအဲ့လိုမျိုးပေါ့ကားလန်မမထမင်းကျွတ်ကြတော့အမတ်တရားပဲကိုယ်လေခဏခဏပြန်ပြောနေတာနားလဲဆွဲနေအရာဝါစာကုန်ပြတိနေကိုရှိမှာအခုဒီအတက်ရဲ့ပိုင်းခြားနေဆိုတွေးမိလားဘယ်လိုကြောင့်အဲ့လိုမျိုးတွေးမိငယ်တော့ကလှကျင်လို့ခဲ့ရတယ်ငယ်လေးကလှကျင်ဟုတ်ကဲ့ပါအဲ့တော့ဒါတဲအနေနဲ့ပေါ့နော်ဒီကိုရဲ့ဒီ9နှစ်กว่าရဲ့အမကတဲကိုဘယ်လိုမျိုးထောက်ပံ့မှုတွေလုပ်ပေးလဲပြီးတော့အမတယောက်ကဘယ်လိုမျိုးလေးမြင်ပြီလဲ
အမအမကတော့ဟိုပါပေါ့တငယ်ချင်းလို့လည်းဟုတ်တယ်အဲမိသားစုဝင်ထဲမှာအကြီးဆုံးဆိုအမေလို့လည်းဟုတ်တယ်ဖေလို့လည်းဟုတ်တယ်အရင်ဆုံးကိစ္စတစ်ခုမောင်နှမရဲ့ကိစ္စတစ်ခုဆိုလို့ရှိရင်အဲဖူးကိုအရင်ဆုံးတိုင်ပင်ဖြစ်တယ်ဖူးကိုအရင်ဆုံးတိုင်ပင်ဖြစ်ပြီးတော့မှသူကအင်းကြီးဒါလေးရောလှုပ်တင်တယ်လို့ပြောတော့မှညီမတို့ကအဲအင်းကပပနဲ့မမကိုပြောတော့မှပေါ့နော်အဲ့လိုမျိုးသူ့ကိုအရင်ဆုံးတိုင်ပင်ဖြစ်တယ်စပိုးတင်လောက်တာကတော့ तू ကလောက် तू ခွင့်ပြမှတမယအကုန်လောက်လောက်တမယကိုလည်း तू ကစပိုးတင်ကုန်ပေးမယ်လိုအပ်ချက်မှန်တမယကိုလည်း तू ကုန်ဖြည့်ပေးမယ်ဘာမှပူစရာမလိုအောင် तू ကုန်လုပ်ပြီးပါတယ်ဟုတ်ကဲ့ပါအဲ့တော့ဒါအမတယောက်အနေနဲ့ပေါ့နော်ဒါတဲ့ဝါကနာကိုဘယ်လောက်ထိတတ်မှုပြီးသွားမလဲအဆုံးထိပေါ့ तू လောက်တလောက်ထိညီမတို့ကအကောင်းဆုံး sporty ပြီးသွားမှာမှာဟုတ်ကဲ့ तू ကဟိုပေါ့ငငယ်လေးတုန်းကလေ तू ကအဲ့လိုမျိုး तू များနဲ့မတူညီမတို့နဲ့မတူပေါ့နော် तू အဲ့လိုလောက်နိုင်တယ်တကယ်တည်းစင်မော်လေးရောက်ဝါခါဟိုသူ့ရဲ့ပထမဆုံးပြိုင်ပွဲဆိုကိုကတော့ပေါ့နော် तू ကဟိုကောက်ဝိုက်ပိုင်းနည်းနည်းတော့လူတည်းရဲ့မှာဒါပေမဲ့ तू လေးကိုရချော်လဲမှာဘာညာဆိုးရင်ဒါပေမဲ့ तू အကောင်းဆုံးလုပ်ခဲ့တယ်ဟိုအပိယကလေတန်တယ်ပေါ့နော်ဟုတ်မမလို့နေတယ်အရန်ဝမ်းသာပေါ့နော်အခုဆိုလို့ရှိရင်အင်တာဗျူးထွက်လို့ရှိရင်အောက်မှာလဲမမလို့ခေါ်ခိုင်းတာပေါ့နော်မောင်လေးများလာအောင်မောင်လေးအများကြီးများမောင်လေးများမောင်လေးရဲ့မမကြီးဖြစ်တော့မယ်ပေါ့နော်မှန်တယ်ရအဲ့လိုမျိုးဟိုမကောင်းလာလို့ဆိုရင်အရင်ဆုံးဥစားလာလေရတယ်မလေးဟိုအကြည့်တူပြောင်းလာညီမလေးတူနဲ့အဲ့လိုမျိုး night out တွေဆိုလို့ရှိရင်လည်းကိုကိုထွက်တယ် staycation နဲ့ကိုထွက် staycation ဆိုတော့ကိုထွက်တယ်ကျွန်တဲ့နေရာကဘာမှမပါဘူးအရင်လိမ့်မှာအရင်ငိမ့်တာညီမတို့ကတခုဆို ticket ရှိလေသွားမယ်လေသွားမယ်လေလာမယ်လေအဲ့အရင်ပေါင်းလုပ်တယ်ပေါ့နော်ပြုလို့ရှိရင် तू ပဲခေါင်းခံရညီမတို့ရဲ့အခုလို့ရောငငယ်လေးအခုတည်းပဲအကြီးဆိုတော့အဲ့လိုမျိုးအဆုခံရလဲကိုပါပဲခဏနှစ်ကွာတဲ့အမနေကတငယ်ချင်းလိုဖြစ်နေတာပေါ့မမေဖေတို့မသိမင်းနဲ့မမနဲ့နှစ်ယောက်ကတည်းကကိစ္စမျိုးလို့ရှိတာညာကြီးပဲရှိလားညာကြီးအဲ့တော့မမိုးနဲ့ပတ်သက်ပြီးတော့မမိုးကတင်မီကိုအချစ်ဆုံးတယ်မမောလားအဲတူရောပိုတယ်သူကငငယ်လေးတည်းကချွဲတယ်နှွဲတယ်အဲ့လိုမျိုးမကြောက်ဘူးတောင်းတယ်လှုပ်ဆိုလဲလှုပ်ပြရတယ်သူကလိုမဖိုးရရင်ပြီးရောဟိုအိုင်နေလှုပ်ပြဆိုလဲလှုပ်ပြရတယ်ဒီကလှုပ်ပြဆိုလှုပ်ပြကဆိုလဲကပဲမကတဲ့ကတဲ့သူကအဲ့လိုမျိုးလေးပေါ့လှုပ်တယ်ငယ်တဲ့ငယ်တော့လေငယ်ဆုံးလေးပေါ့အဲ့တော့ဆိုတော့အဲ့တခြားမိရင်လေးကြတော့မမိုးနဲ့ဒီဆက်ရေးကြတော့ဘယ်လိုမျိုးလေးရှိအကောင်လုံးနဲ့မမိုးနဲ့အကောင်လုံးရင်းနေရရှင်ဟုတ်သူ့ကိုကြတော့မဖိုးပို့ပေးရပါတော့ခိုးပေးရအဲ့လိုမျိုးကိုလေးတထောင်ဆိုလို့ရှင် तू က1500လောက်ရသွားတော့ပါ तू ကအမော်ဘူးအမေတော့ညီသူပေးရပဲ तू ကနောက်ကွယ်မမိုးတမျိုးပို့ပေးရတမျိုးပို့ပေးရအဲ့လိုမျိုးနောက်ကနေခိုးထပ်တောင်းတော့ဝါထပ်ပေးရအဲ့လိုမျိုးမမိုးကတော့ညီသူညီမြပဲဒါပေမဲ့ तू ကနောက်ကနေပြီးလိုက်ပြီးအဲ့လိုမျိုး तू ပို့မပေးမချင် तू ကမချင်တော့အဲ့နောက်ကအဲ့လိုခိုးတောင်းလာပို့ချက်ပို့ပေးရလေအာဟုတ်ပါပြီမမိုးရဲ့ဒီတယောက်ဆောင်မှုတွေနဲ့ပတ်သက်ပြီးတော့ဒါမနေနဲ့ဘယ်လိုမျိုးလေးမြင်ပြီလဲအော်မမိုးကတော့ဝိုင်းရင်လူရှင်တော်ကြီးဆိုတော့ဘာမှတော့ပြောစရာမရှိဘူးမမိုးရဲ့ပြက်လုံးနေသူ့ပွဲတယ်ညီမတို့လိုက်ကြည့်ရတယ်လေကြည့်အရန်ပေါ့ပျော်စရာကောင်းတယ်ပေါ့ပြီးဘာမှလည်းပြပြောစရာလည်းမရှိဘူးသူကတော့ဝိုင်းရင်ဆိုဝိုင်းရင်ဆိုတဲ့အတိုင်းပဲဟုတ်ဘာမှတော့ပြောစရာလည်းမရှိဘူးဘို့မြင်ပြောနေတာဘို့ပြောဟာကတောက်လုံးပြီကွာအဲ့လိုမျိုးသူအဲ့လိုဆိုကဟာမိုက်တယ်နော်သူစကားပြန်သူများနဲ့မတူသူလေယူလေသိမ့်နေရတော့ကွာအဲ့လိုမျိုးတကူဆိုလို့ရှိရင်ဟာမိုင်လာကြည်လာအဲ့လိုမျိုးလေးပေါ့သူများနဲ့မတူတဲ့ဟာလေးပေါ့ကျန်တာကတော့တတဲလောက်ပြနေတဲ့ဟာတော့အိမ်မော signature ဖြစ်နေမှာမလို့ပြတော့ပေါ့သူဒီမျက်ခုံးပင်တာလေးလို့ပြလိုက်တာမလို့မလို့ပြအဲ့လိုမျိုးလေးပေါ့ကျန်တာမိုင်လေးလို့ပြတယ်စိတ်တော်စိတ်တော်လို့ပြလိုက်တာမလို့မလို့ပြတော့ပါဘူးပြောမလားไอ้ดาไม่ได้ดาพ่อๆเนี่ยอมวยป่ะอมวยเว้ยจะมาซะปกติเนี่ยเล่นหลอกแกจิบาล่ะเออพ่อๆดีเลยมั้ยอะไรเหมือนบ่เนาะ तू อ่ะญาติมาเราเงียบๆเลยแต่ तू ไล่หลอกดาพ่อๆเอ้ยมุ้ยๆเอ้ยมุ้ยๆเลยสุดแล้ว तू อะไรเหมือนหลอกแกตัวยันตบจ๋าสุดเอ้ยมุ้ยพ่อมุ้ยพ่อสุดอะไรเหมือนไปอ่ะครับดีๆดาสุยาได้สุดประเด็นจ๋าได้คําว่าสุดยังมุ้ยเอ้ยปีติเนี่ยก็คือมีชื่อแหละอ่ะยันเปียวเอ้ยตัวยันเปียวเอ้ยสุยาสุบะเนซุเอ้ยนะสุอะชกအဲ့လိုမျိုးလေးတယ်နဲ့ပေါ့နော်ဟဲ့ပါချအေးအတွေ့မဲ့သူနေရောက်နေရလုံးဝမလာနိုင်လို့ပေါ့သူ့ရဲ့ဟို final ဘွဲကိုလည်းကြည့်ချင်တာသူကတမဲ့သူဟိုမှာပွဲတွေလက်ခံထားတဲ့အတွက်လည်းသူလာလို့မရအောင်ဆိုအဲ့သူခုလည်းဖုန်းဆက်တယ်ဒီရက်ထဲရယ်လာခဲ့မယ်ပေါ့နော်တွေ့ကြမယ်ပါညာဟုတ်ဖုန်းဆက်တယ်ဟုတ်နေရောက်နေဟုတ်ကဲ့နေရောက်နေရှင်တဲ့ကတိတ်တော့မပြောင်းလဲမှာသူငေရုပ်တော့တိတ်မပြောင်းအဲ့ပေါ့အရေးရှိလာလာအကျင့်လာအကျင့်ရတော့မှရင်းကြွားတယ်အရင်တော့ငငယ်တော့လို့ပြောအညာမလုံးတော့ဘူးတန်းတိုင်နိုင်ပိုင်မရှိတော့ဘူးအဲ့လိုမျိုးတကူဆိုရင်လဝကြီးပေါင်းလဝကြီးပေါင်းရိုက်တတ်နေပြီသူလည်းအရွယ်ရောက်လာတော့အပျော်လေးလည်းတည်နေပြီအကုန်လုံးလည်းတည်နေပြီဆိုတော့အတူတူခိုးလို့လို့ရတယ်ငငယ်တော့မရအောင် तू မလိုက်ခဲ့ရအောင်မလိုက်ရတော့ဘေးသွားတယ်ဖူဖူကအဖေပြီးတော်တော်တိုင်အဲ့လိုလေးရှိတယ်ဟုတ်ကဲ့ပါအဲ့တော့ညီမလေးကိုအားပေးနေကြရဲ့ပရိသတ်တွေအတွက်ကိုစကားလက်ဆောင်လေးပြောပေးပါအောင်ရှင်ဩဟုတ်ကဲ့ဟိုကတဲတဲကိုအများကြီးအားပေးကြပါအောင်လို့အများကြီးလည်းချစ်ပေးကြပါအောင်လို့အဲ့လိုပဲပြချင်ပါတယ်